မင်္ဂလာပါဒီနေ့အသေးအသက်တွေဖြစ်ပေါ်နေတဲ့ခေတ်ကြီးမှာနော် software တွေလည်းအသေးအသက်တွေဖြစ်ပေါ်လာတယ်နောက်ဆုံး version တွေ update တွေမြင့်ပေးရတယ်အဲ့တော့အခုအရင်တော့ကလည်းတင်ခဲ့ဘူးတဲ့ TeamViewer software ကို download ဆိုပြီးဘယ်လို install လုပ်မလဲဆိုတာလေတင်ခဲ့ဘူးတဲ့အဲ့နည်းစနစ်နဲ့ခုနောက်ထုတ်တဲ့ version တွေကို install လုပ်တဲ့နည်းစနစ်တွေကနည်းနည်းလေးကွဲသွားတယ်နော်အဲ့တော့ခုနောက်ထုတ်တဲ့ version ကိုဘယ်လို install လုပ်မလဲဆိုတာလေးကိုဒီနေ့တင်ပြပေးမှာဖြစ်ပါတယ်အဲ့တော့ပြီးမိမိရဲ့ကွန်ပျူတာမှာ browser တစ်ခုခုကိုဖွင့်လိုက်ပါဖွင့်ပြီးရင်အဲ့ဒါမှာ TeamViewer.com/en download Windows ဆိုပြီးတော့မှာနော်ဒီလိပ်စာလေးနော်ဒီ address လေးရိုက်ပြီး enter နှိပ်လိုက်လက်ဒီမှာကြာလာပြီ auto ပဲနော်ဒါမျိုးတွေပေါ်လာရင် accept or cookie ပြီးရင်ဒီမှာ download 64-bit version download 32-bit version ဒါကကိုယ့်ရဲ့ကွန်ပျူတာရဲ့ operating system ပေါ့နော်ကိုယ့်ကွန်ပျူတာက64-bit ဆိုလို့ရှိရင်ကိုယ်က64-bit ကို download ဆွဲမှာဖြစ်ပါတယ် Windows operating system က 32-bit ဆိုလို့ရှိရင်ဒီမှာ download 32-bit version ကို download ဆွဲမှာဖြစ်ပါတယ်အခုဦးဇင်းဆက်က download 64-bit ဖြစ်သည့်အတွက်အဲ့ဒါကို download 64-bit version ဆိုတာကို download ဆွဲလိုက်မယ်အဲ့တော့မိမိရဲ့ဆက်မှာ32 လား64လားဆိုတာကိုကြည့်လို့ရပါတယ်ဘယ်မှာကြည့်မလဲဆိုရင် this PC နော် this PC ကို right click နှိပ်မယ် properties နှိပ်မယ်အဲ့ဒီမှာ system type နော်ဒီမှာ system type ဆိုတဲ့နေရာလေးမှာ 64-bit operating system နော် 64-bit processor ဆိုပြီးတော့မှတွေ့ပါလိမ့်မယ်32ဆိုလို့ရှိရင်လည်းဒီမှာ 32-bit operating system နော်မြောက်86နော်86ဆိုပြီးမှလာလိမ့်ပါမယ်နော်အဲ့ဒါဟုတ်ပြီဒီမှာကဒါ 64-bit ဖြစ်သည့်အတွက်ဥစဉ်ဒီမှာ64ဆိုတာကို download ဆွဲလိုက်မယ်တစ်ချက်နှိပ်လိုက်ပြီဒီခဏလေးစောင့်ဒီမှာတက်လာပြီအဲ့တော့ start download ကိုနှိပ်မယ် download ပြီးသွားပြီဆိုရင် this PC download ပြီးရင် program အဲ့ဒါမှာ TeamViewer ဆိုတာလေးဒီမှာတွေ့ရပါလိမ့်မယ်နော်အဲ့လေးကို right click run as နဲ့ run လိုက်မယ်ပြီးဒီနေရာမှာနော်ဒီနေရာမှာ default installation လေးကိုပဲဒီနော်အဆက်ပြက်ကလေးရွေးထားမယ်ကျန်တာတွေကိုမရွေးနဲ့နော် default installation နော်ဘာမှမလုပ်နဲ့ accept and net နော် accept ပြီး net နှိပ်မယ်ခဏစောင့်မယ်ပြီးဒီနေရာမှာနော် I want to test the communicate feature with the free 40-day communicate trial ဒါကသူက14ရက်ပဲသူက free ပေးတာပြောတာပါနော် Now there I want to use the free version for personal use ပြီးရင် I already have a TeamViewer subscription to use the communicate version ဒါတွေလို့ဒီအပေါ်ကနှစ်ခုကဒီကောင်တွေလောက်ကြရမလို့အလဲကောင်ကI want to use ဆိုတာလေးကိုပဲအမှတ်ကြီးပေးဘာလို့လဲဆိုတော့ကိုက free version သုံးတာကိုနော် free version နဲ့သုံးမှဖြစ်သည့်အတွက် I want to use the free version for personal use ဆိုတာလေးကိုစက်ကလေးပေးပြီးတော့မှ finish ကိုနှိပ်ပြီးရင်ဒီဟာစင်တက်လာအရင် version တွေတော့က finish နှိပ်လို့ရှိရင်ပြီးသွားပြီနော်အရင် version တွေတော့က finish နှိပ်လိုက်ရင်ပြီးသွားပြီအခုနောက် version ကျတော့ license agreement ဆိုတာလေးလာတောင်းတယ်အဲ့မှာသူက I accept the EU LA ရဲ့ပြီးတော့ the TPE ဆိုတာဒါလေးအဲ့လေး accept ဆိုတာလေးကိုအမှန်ကြီးလေးထည့်ပေးမယ်ပြီးရင် continue အဲ့ဆိုတော့ရတယ်နော်အဲ့ဒီဟာလေးက TeamViewer လေးကဒီမှာရှိထားဖို့နော်ရှိထားတဲ့ software လေးနော်မိမိရဲ့ဆက်မှာရှိထားတဲ့ software လေးတစ်ခုဖြစ်ပါတယ်ကဲဟုတ်ပြီအားလုံးအဆင်ပြေကြပါစေဒီ software လေးရဲ့ link ကိုလည်းဒီဗီဒီယိုလေးအောက်မှာတင်ပေးထားပါမယ်နော်